အသင်စားစားစာတွေရောင်းတဲ့နေရာဒါမှမဟုတ် MC တို့နဲ့မှာအလုပ်လုပ်တဲ့သူနှစ်မျိုးရှိပါတယ်။ပိုကောင်းတဲ့နေရာတစ်ခုကိုရောက်ဖို့အတွက်ဒီနေရာမှာရှားရီလာလုံနေကြတဲ့လူမျိုးတွေရဲ့ရည်မှန်းချက်ပါဆိုဘာမှမရှိပဲဘဝကိုရှုံးပေးထားပြီးတပတ်စာလောကကိုသာစောင့်နေတဲ့အရှုံးသမားတွေပေါ့ကျွန်တော်ကတော့ပထမအမျိုးသားထဲမှာပါတယ်လို့ဆိုရမှာပါ။ကျောင်းတက်နေတဲ့တပတ်နဲ့အခန်းကပေးနိုင်အလုပ်လုပ်နေရတာပါ။ကျွန်တော်ကကားပေါ်ကကတ္တမာတွေကိုစားဖြစ်ပေးရတဲ့ပတင်းပေါက်လေးမှာညပိုင်းတွေအလုပ်လုပ်တာပါ။ဒီနေရာမှာအလုံးလောက်တာကိုလူတော်တော်များများကမကြိုက်ကြပါဘူးဖုန်းကိုပဲအာယုံဆိုင်နေပြီးတော့အရန်ရိုင်းဆိုင်တဲ့လူတွေအရန်စိတ်မရှိတဲ့လူတွေတချင်းတွေအကျဲ့ကြီးဖွင့်ထားတဲ့လူတွေလူပေါင်းစုံနဲ့ဆက်ဆံရလို့ပါဒါအပြင်ကျွန်တော်ကသူတို့ရဲ့အော်ရာကိုလက်ခံပေးရတဲ့သူမဟုတ်တာကြောင့်လွဲချော်မှုရှိခဲ့ရင်ကျွန်တော်အမှားမဟုတ်ပါဘူးဒါအပြင်တနေ့ကမတက်ရက်နေရပါသေးတယ်အပြင်မှာဘလောက်ပဲမိုးတွေရွာရွာလေတွေတိုက်တိုက်နှင်းတွေကြကြကားစီကိုခါကင်ပြီးမှားတာတွေကမ်းပြီးနေရတာပါပဲကားထဲမှာနွေ့နွေ့ထွေးထွေးနေပြီးဒီနေရာကနေထွက်သွားခြင်းစိတ်တောင်ဖြစ်မိပါတယ်ကျွန်တော်ပြောချင်တာကအဲ့ဒီနေရာမှာအလတ်လုံနေသူတွေပေါ့ပူစိတ်ရှည်ပြီးကျင်နာပြီးပို့ပါတချို့လူသမားတွေကငပြင်းတွေဆိုတာကိုကျွန်တော်မငင်းလို့ပါဘူးအများစုကတော့အလုပ်ကိုအရန်ကိုကြိုးစားကြတယ်တင်းတဲ့သူတို့မင်းနဲ့ဝက်လောက်ပဲစုံလိုက်ရတယ်ဆိုပေမဲ့နွေ့ထွေးတဲ့အပြုံကျင်နာတဲ့ချီးကျူးစကားတွေကသူတို့ကိုပျော်ရွှင်သွားစေနိုင်ပါတယ်ဒါတွေကျွန်တော်စိတ်ပူစရာမလိုတော့ပါဘူးဒုတိယမျိုးစားမှာပါတဲ့အလုပ်သမားတွေနဲ့ကျွန်တော်ညဘက်တွေမှာအလုပ်အတူတူလုပ်ရတယ်။ကိုနီကအထက်တန်းကျောင်းမရင်ကျောင်းထွက်ခဲ့တာဖြစ်ပြီးအမြဲတမ်းလူလုံနောက်ကျတတ်တယ်။ဒါအပြင်သူလုပ်နေတဲ့အရာတွေကိုလည်းဘယ်တော့မှအလေးထားပြီးတော့လုပ်လို့မရှိဘူး။ဟာရုကတော့အမြဲလူလုံဝိနတ်တွေထွက်နေရတူပေါ့။သူမိဘတွေအိမ်ပေါ်ကနှင်းချမှာစိုးလို့ဒါဒီလုပ်ကိုလုပ်နေရတာ။အသက်ကတော့32နှစ်ရှိပြီ။အရန်ကိုအေးတဲ့ဇန်နဝါရီလညတညမှာပေါ့။ကျွန်တော်ကပရင်းပေါင်လေးမှာပဲအလုပ်လုပ်နေခဲ့တဲ့။ကျောင်းစာတွေကိုပြန်ဖက်ရင်အကျော်ဆက်နဲ့ကိုကုတ်ကိုနွေးအောင်လုပ်နေခဲ့တယ်။ကော်နီကတော့တပြက်စီးကိုမှီရင်းနဲ့ဖုန်းကိုကြည့်နေခဲ့တယ်။ဟာရုကတော့စိုင်နောက်ဘက်မှာတခုခုလုံနေပုံရှာတယ်။ဒီလောက်ထိညနေလာပြီဆိုရင်ဈေးဝယ်သူတွေလည်းမရှိတဲ့လောက်နဲပါလာပြီ။ရောက်လာတဲ့ဈေးဝယ်သူတွေကလည်းအမဲလိုလိုမူးနေတဲ့ကောလိပ်ကျောင်းသားတွေပဲ။ညတော်အဖြစ်သူတို့တွေကစားတော့ဆိုင်နဲ့မဝင်ပဲဒီပတင်းပေါက်ကနေသားမှထားတာတွေရှိလို့ရှိပါတယ်။ကျွန်တော်မတည့်ရထအကျိုးဆက်လိုက်ရင်လည်းတန်ဆန်ကန်သွားအောင်မဲလို့ကော်နီကိုလှမ်းပြောလိုက်တယ်။ည7နာရီခွဲနေပြီ။5မိနစ်တောင်မကြာကျွန်တော်နေရာစီပြန်လာခဲ့တယ်။ကော်နီကတော့အရင်ကနေရာမှာပါပဲ။သူမကိုကြော်ပြီးတော့ပရင်ပေါက်စေးသွားဖို့ပြင်လိုက်တယ်။သွားနေနဲ့ကြက်တိတ်သေးသွားတယ်။ပရင်ပေါက်မှာကတုံးပြောင်ပြောင်ဖြူရောင်မိကက်အနက်ရောင်ခေါင်းစုပ်ဝတ်ထားတဲ့လူကြီးတယောက်ကအထဲကိုစိုက်ကြည့်နေခဲ့တယ်။မျက်လုံးတွေပြူရင်ဟိုကြည့်တီကြည့်နေခဲ့တယ်။ငါဘယ်လိုပြဿနာမျိုးရှာရင်ကောင်းမလဲဆိုတဲ့အကြည့်မျိုးပါပဲ။အဲ့ဒီလူကကျွန်တော်နဲ့အကြည့်ချင်းစုံသွားနေပြုံးလိုက်ပြီးတော့ပရင်ပေါက်မှန်ကိုသူ့လက်ဝါးနဲ့တပြန့်ပြန့်ရိုက်ပါတော့တယ်။ကျွန်တော်မလုပ်ရမယ်ဆိုတာမသိတော့ပါဘူး။စိတ်ထဲမှာလည်းလူပြဲအန်တရယ်ချင်းချောင်ချင်းစိတ်တဆတီချင်းဆိုတဲ့စကားလုံးတွေပဲပေါ်လာခဲ့တယ်။အီးတန်ကနေကောက်ွယ်ဖို့အတွက်ပရင်ပေါက်ကိုပိတ်ပြီးတော့လော့ချထားခဲ့တယ်။ဒါပေမဲ့တကားကတော့ပိတ်မထားပါဘူး။ဆန္ဒရှင်ဒီလူကဆိုင်ထဲကိုဝင်လာပြီးတော့ကျွန်တော်တို့ဒဲကတရားရောက်ကိုဆွဲခေါ်သွားနိုင်တယ်။ဒီလူကြီးကိုအမျိုးသားလို့ထင်ပေမဲ့အယူသားဆုံးပြောရရင်အထီးလာမလားခွဲချမရပါဘူး။မိကယ်ပြင်ထားတာကဒီလူစိမ့်ကိုအထီးလာအမလားခွဲလို့မရဖြစ်စေတယ်။ဖွင့်ပေး။စကလုံးတွေကမွေတွေတရှူရှူလှုပ်တယ်လို့အတက်မျိုးထွက်လာတယ်။ဒီလူကြီးကအတလူမျိုးဝယ်စားမလာရင်တော့ကျွန်တော်ကပရင်ပေါက်ကိုဖွင့်ပေးမှာမဟုတ်ပါဘူး။လမ်းလျှောက်တဲ့လူတွေဆိုဒီကနေရောင်းလို့မရပါဘူး။ဒါကသူတို့ရဲ့လုံခြုံရေးအတွက်ဖြစ်တယ်လို့ကျွန်တော်တို့အတွက်လည်းဖြစ်ပါတယ်။ကျွန်တော်ခေါင်းကိုခိုင်းအနောက်ကိုဆုတ်သွားတယ်။တကားကိုလော့ချလိုက်လို့အနောက်လှည့်ပြီးပြောလိုက်တယ်။တစ်ချိန်လုံးဒီလူကြီးကကျွန်တော်ပဲစိုက်ကြည့်နေတယ်။ဒါ့အပြင်ဒီလူကြီးမျက်တောင်ခတ်တောင်လည်းမတွေ့မိဘူး။ဒီလူကြီးရဲ့မျက်နှာမှာကောက်ချက်တဲ့အပြုံးမျိုးပေါ်လာတယ်။သူ့သဖုံးတွေကမင်းနဲ့နေတော့ကျွန်တော်မြင်လိုက်ရှာတယ်။တေချာမမြင်ရလောက်အောင်အရန်ဝေးနေရမျိုးမဟုတ်တာကြောင့်သူ့တဖုံးတွေကတကယ့်ကိုမဲနေနေရပါဖွင့်ပေးထပ်ပြီးတော့ပြောပြန်ပါဘီဒီတခါတော့အတန်ပို့ချဲလာပြီသူ့ရဲ့နောက်ထပ်လက်တဖက်နဲ့ပရင်ပေါက်ကိုရှာရင်နှက်ခမ်းကိုရှာနေတတ်နေခဲ့တယ်ဖွင့်ပေးအဲ့ဒီအချိန်မှာပဲတတိယမြောက်လက်တဖက်ကပရင်ပေါက်မှန်ပေါ်ထိတ်ရှောင်းလာပြန်တယ်နောက်ထပ်ဘယ်လက်တဖက်ပါအဲ့ဒီလက်ကဖြောတော့နေပြီတခြားလက်နှစ်ဖက်လိုအယိုးတတာပဲရှိပါတယ်ကျွန်တော်ယူသွားပြီလားတော့ထင်မိတယ်ဖခင်ရင်ရဲတွေခေါ်လိုက်လို့အော်ခဲ့ပြီအနောက်ဘက်ရုံးခန်းထဲကိုထွက်ပြေးခဲ့တယ်အဲ့ခန်းကပရင်ပေါက်မရှိပဲလောချလို့ရှာတဲ့တခုသေးသောအခန်းဖြစ်ပါတယ်ကော်နီရဲ့အော်တန်ကိုလည်းကြားလိုက်ရတယ်ဘာကြီးလဲလို့အော်ရင်သူမကတမျက်စီကိုပြစ်ချကျွန်တော်ရှိတဲ့အခန်းစီကိုပြေးလာခဲ့တယ်ဒီအော်တန်တွေကြောင့်ဟာရုကကျွန်တော်တို့ကိုလှမ်းကြည့်တယ်ကျွန်တော်သူ့ကိုလက်ညှိုးထိုးပြရင်လုံခြုံရေးကင်မရာကိုကြည့်ဖို့လှမ်းပြောတယ်ကင်မရာမှာမျက်နှာဖြူဖြူနဲ့ကြောက်စရာလူကြီးကတကယ့်ကိုလက်သုံးချောင်းရှိနေပုံပေါ်ပြီးခေါင်းကိုရှေ့တိုးနောက်ဆောက်လုပ်နေခဲ့တယ်။
จโนรูดีกูไล่ชานิโมชาเลยช่วงงานจะกากูโตขึ้นหลายปีแล้วอาเจียมาจโนรูกูเช่นเจ้านี่เลยดูอันเนซงน่ะอุชิเลสูบีรอเชอรี่ซีกูฟงเซอจังจ้าเกเรเชอรี่กูฟงเซปีเรคากิสซาปีตัวเมลุมยอเล่นเกเรจโนไนวันวันกูฟงเซเดสราตีตัวเนี่ยจโนรูกูลาน่าเนี่ยลูริกาทับยีตัวเมลุเทเนจับไปเมเอรีเนียมาร์เอซงแต่มาตัวเอาไอ้ลูกาซาต้าสั่งกูทับแบบไปจะก้าวไล่ชาเกเรน่าจะก้าวเบาสิเดล่ะน่าจะก้าวเบากูชาเจจโนเชเนฟงพิโอเนี่ยเดลมาจ้าวหลังมีโอเกเรก่อนนี้ยารอจะจ้าวเนี่ยไปฮารุกาโรเชอรี่บาร์ดิกิสามาปามาลาวูทุกๆๆๆเปียวในเกเรตัวมาวิรีปาลายลิดีใจมาเป็นมิเปียตัวเกเรเกมรามีอเลฟองอาซาของตะคุโรอามาจ่าตัวเกเรจโนรุรีอามาเนมาเซซักกันละโอเฮนเกจาร์เอใจมาเป็นซาดาวไซเนมาชิดันวิจาร์ไลชาร์เอก่อนนี่ตะก้าวโลชาเกเรมาลาจโนตุ๊ดูลีมีไลเดตัวมาบ้ามาเปียมาพีเกอุบัสกุลเล่นเนอุทาริเทนาเบพื่อนปีสูเรอตังกูอาการยังเปลี่ยนไปอามังดูเทียนในจ้าไรชาเลยเพื่อนปีโอแตงอ่ะนักเตะต้องเจ๋งแล้วทว่าลากเลยอะไรรู้จีฮะจันโอรูปองนี่อาการเชี่ยกับเสี่ยวเลยมาเข้าโต๊ะเข้าเปลี่ยนเสี่ยวในเกเรจันโอตีฮะโทมาปีสูเรอตุยรุ่นในอดูบอกว่าแต่เสี่ยวจันโอชาเกเรส่งเพื่อจะตุยฮะเขาเนี่ยมาดันสิบปอลาเลยช่วงงานเชี่ยกับเพื่อเสี่ยวในชีแตนูจ้าในยาเลยน้องมันเนี่ยไปหลอกจ้ามาไปเชี่ยกับแตนูจันโอรูจ้าไรชาเลยแต่เนี่ยแต่เนี่ยดูยี่บ่มาเมาท้าวอเรตันนี่กูจ่ายไม่หลุดยองเล่นแค่มีปีไม่ป้าแต่มันมาจ่ายเอาเชื่อด้วยลาโคเรติจันโอรุสั่งนี่แกจ่ายไอ้นาฏกาวเพื่อมีก้าป้าแกงูพี่ชิเกะมีเพียงเนี่ยจังเชื่อด้วยกูซีซีทีวีมาแจ้งพี่ลุงไม่ช้าแกอูจันโอรุมีอาดาวตาเชื่อด้วยกูพี่พี่นั่งแกเชื่อด้วยกาตาสายลุงกูไปใส่ใต้ชาปีจารังบ้ามามาดูแกบ้าบุแต่นายเล่าจามารอซาดาวสายไปเชลเล่ช่างลาแกเลยฮารุเนี่ยก่อนนี่เพียงตัวจ่ายไม่แม่จันโอรุมีเพียงลากูสั่งนี่แกว่าเลยแต่จะเอาเทมาจะนอนเปลี่ยนสีหรือเปลี่ยนตัวอยู่บ่อยด้วยลงจงยี่ตัวอุกาไล่ปุ๊บปีเกียร์เลยเราตัวนี้ยาวตัวมันนี่ช้ากันยาแบบเราเส้นไปว่าจะนอนเสียฟงสันลากเลยมันนี่เนี่ยเจ้าเสียแต่ตะวันกูแพ้มีบีล้าหลูมันนี่ช้ากูเปลี่ยนมีไล่เด็กข้ามารอตัวบางกองมันไม่ใช่บุลุเปลี่ยนเปลี่ยนเลยถ้าสู้จะนอนและลูกกัดทับบีลุเปลี่ยนวิฟงช้าไล่เด็กดีสันแรงการลงว่าเปลี่ยนมาบ้าจังมีเปลี่ยนตัวในสุนัขกูจะนอนไม่ตีว้าวอันนี้เนี่ยก็ซีซีทีวีมาแจ้งหน่วยเล็บเปลี่ยนตัวเกเรบ้าแต่ตถ้าการนับยามูตะคุตะแต่ไปหลุมันนี่จะก้าวเข้าเช็ดชาเกเรถ้าไม่แม่เอริญญาก้าจะเตรียมยาและจีอาจะน่ากูเช่าหลังนี้ลงมาไปปูสุรากาตุยะซาลามุรีเน่ปีนี้เด้ดูตามันแสนเนี่ยลงเหนียวว่ะถ้าการนับยามูตะคุตะแต่เล็บเช่นนายเดสุเบเม่เตียวยาวกาตะเตียพี่นายมาตาจะน่ากังกังมุมมุมพี่มีไอ้หลุชามาวะยาเป็นมาเปรี้ยวเบาดูโลชาบุไม่หวานเนี่ยเตียวยาวกาไล่การีน่ากาลาบิเข้าเข่งลงว่ามาเพื่อนปีวานเนี่ย